ပြည်သက်များလုံးမင်းမင်္ဂလာပါရှင်ကျမတို့ရဲ့ channel လေးဟာနေ့စဉ်နဲ့များထူးထူးခြားခြားသတင်းကြောင်းရများကိုတင်ဆက်ပေးနေတာမလို့ channel လေးကို subscribe လုပ်ရသေးရင် subscribe လုပ်ထားပေးဖို့အရင်ဦးဆုံးတောင်းဆိုချင်ပါတယ်ခုတင်ဆက်ပေးမယ့်သတင်းကြောင်းရာလေးကတော့လူငယ်ချမ်းသာကွင်းနဲ့ပြန်လည်လွတ်မြောက်လာတဲ့ပျောက်ဆောင်ပိုက်တကူအတွက်အမတ်တရလက်ဆောင်ပန်းစီလေးပို့ပေးခဲ့တယ်ပျောက်ဆောင်ဝမ်မုံရွှေရဲ
Pinya Logama, Amyamuri Miazane, Gosi Yeti Nizarabe Pipare. Minato Pinegongale, Tining and Aprita Dritama, Totoli Yibesa, Amyanida Pipi, Womoshu Yigale, Nangan Gane Yamoutanga, Nupinya Longan Rigo Loka Nidabe Pipare. Pinegone Womoshu Yuha, A Mam Yasure Yoshin Sakati Male, A Tutu Yaku Kebudalo, A Tato Nupinya Losham Yaswagole, Loka and Kebure, Nupinya Mountamari Pipare. လူပညာကြီးကိုမောင်နှမတွေပြီးပြီးတယောက်နဲ့တယောက်ကောင်းသည့်အဆိုးတီကိုအမြဲတမ်းဝင်မြခံစားတတ်သလိုဒီတစ်ခေါက်မှာလည်းဝတ်မုံရွှေကြီးကအချုပ်နောင်ကလွတ်မြောက်လာတဲ့ပိုင်းတကွန်အတွက်ဖန်စီလက်ဆောင်လေးတွေပို့ပေးခဲ့တာဖြစ်ပါတယ်ဒီအကြောင်းနဲ့ပတ်သက်ပြီးပိုင်းတကွန်ရဲ့အမဖြစ်သူမေချစ်သွေးကသူ့ရဲ့ Facebook စာမျက်နှာကနေတဆင်ကျေးဇူးတင်စကားပြောရင်းမျှဝေလာခဲ့တာပဲဖြစ်ပါတယ် เดี๋ยวสาวมมชวยอีก็တော့ตูมาเยมาวยินเลโลฉิยะได้ป้ายตะโกนเนี่ยเอาเปลี่ยนเลลุ่มยောက်ลาได้อะตั่วมีตาสุเนี่ยแท้ตูวันตานี่ดาเว้ဖြစ်ပါတယ်ปริตัจีนี้เนี่ยแหละป้ายตะโกนเนี่ยมมชวยอีโดนุปัญญามောင်นมะเนี่ยเยนุปัญญาหลุช้าหมู่ฤโกนิสินสร้างจีอาเปจาบ่าวเนาะเซ็งဝင်ซาเปตะรินจ้องยามะโกนิสินติ่นเสร็จไปนี่มาဖြစ်โลชาแนลนี้โกซับสไครบ์ลงไปบีก็คาวลองนี้โกแลနှိပ်ทาไปโบตองสู่จิมมาเลยရှင်